ရက်ကွက်နေပြည်သူတွေရဲ့ပူပေါင်းကူညီမှုနဲ့လမ်း30နောက်ဖေးလမ်းများကိုတိဆောက်ပြုပြင်ထိန်းသိမ်းသွားမယ်လို့ဗဘဲတန်းလွှတ်တော်အမတ်တွေကပြောပါတယ်ပြည်ဖြိုးကျော်သတင်းပေးပို့ထားပါတယ်ရှင်ရန်ကုန်မြို့လမ်း30နဲ့ဘိုးစွန်ဘက်လမ်းနှစ်ခုကြားအပေါ်ဘလောက်နောက်ဖေးလမ်းကြားကိုပြန်လည်ပြုပြင်ပြီးတော့စတင်သုံးဆွဲနိုင်အောင်မေလ25ရက်နေ့မှာဖွင့်လှစ်လိုက်ပါတယ်။အမှုပညာဆုံးမလမ်းကြားဆိုပြီးနာမည်ပေးထားပြီးတော့ရက်ကွက်နေပြည်သူတွေကစုပေါင်းထိန်းသိမ်းသွားမှာပါ။စပါကားပက်ကင်လာမယ်ဆိုကားကိုလိုင်းနေဆွဲပြီးတော့သူ့ဘာကိုဖြစ်သွားမှာရှေ့လည်းဖြစ်သွားနောက်မှလည်းကလေးတွေပျော်တာပေါ့။အဲ့တော့ဒါပိတ်ရက်ဆိုလာကြည့်လိုက်ပါကလေးတွေဘလောက်ပျော်လဲဆိုဆော့ကဂရင်းမရှိဘူး။ကောမဒီစံနာမရှိတဲ့ဒီဗဘဲတန်းရဲ့မြို့လေခေါင်းကြီးမှာကစားကွင်းတွေရပါသူပျော်နေကိုရဲ့ဒေတာမှာလည်းဒီလိုမျိုးလေးပေါ့နော်အများပြည်သူနဲ့ဆိုင်တဲ့နေရာလေးတွေဖြစ်အောင်လို့ပြည်သူကိုစည်းရုံးပြီးတော့ဆက်လက်အကောင့်တွေဖော်ပြနေတယ်ဆိုရင်ကျမမျိုးနဲ့တမျိုးနဲ့လည်းဖော်ပြနေတယ်တခြားမျိုးနယ်တွေမှာလည်းဒီလိုမျိုးပေါ့ဟိုတန်ရှင်းပြီးတော့ပြည်သူတွေသုံးမယ့်နေရာတွေပေါပေါက်လာနိုင်ပါတယ်လို့အကြံပြုချင်ပါတယ်ရှင်နောက်ဖေးလမ်းကြားဖြစ်ပြီမဲ့မြေအညီကွန်ကရစ်ခင်းထားတာကြောင့်ကလေးငယ်တွေကစားနိုင်တယ်လို့တက်သစ္စာအမှုပညာရှင်တွေအတွက်ဖျော်ဖြေပွဲတွေလည်းကျင်းပနိုင်မယ်လို့ဆိုပါတယ်။ရက်ကွက်ကနေဥဆောင်ထိန်းသိမ်းဆောက်ရှောက်ဖို့စီပင်ရွေးကောက်ပွဲအနိုင်ရစီပင်ကိုယ်စားလှယ်လောင်းတွေကဥဆောင်ပြီးထိန်းသိမ်းသွားမှာပါ။တန်ရှင်းတဲ့ရဲ့လေးပေါ့နော်အဲ့လိုမျိုးဖန်တီးပေးရတဲ့အတွက်ကြောင့်မလို့မြင်ရတဲ့သူရန်တဲ့စိတ်ချမ်းသာတယ်အရင်တော့ဆိုလို့နောက်ဖေးလမ်းကြားဆိုတာနဲ့အမိုက်တွေရှိတယ်ညစ်ပတ်တယ်ပေါ့နော်အခုကျတော့တန်ရှင်းလေးနဲ့အဲစိတ်လဲဂျီနူးရဲ့အတွက်ကြောင့်မလို့ဒီလိုမျိုးနောက်ဖေးလမ်းကြားလေးကိုထိသိမ်းစီချင်ပါတယ်ပေါ့ဒီဝန်ရတော့ပြောပြောတယ်ကစားပွဲလူတွေများရတယ်အရင်ကတော့နန်းတယ်အမိုက်အရင်များတယ်ဟောဒါမှဟိုသူ့လမ်းပေါ့သူ့လမ်းမှာတော့နည်းနည်းငိမ့်တာပေါ့သူ့ကိုကံမယ်ကျွန်တော်ရဲ့ကံမယ်အဲ့လိုဖြစ်တာပေါ့ရကုံမျိုးတွင်6မျိုးနယ်မှာစီပင်ကနောက်ဖေးလမ်းကြားတွေကိုရှင်းလင်းပေးနေပေမဲ့ထိန်းသိမ်းဆောက်ရှောက်မှုအပိုင်းအားနည်းတာကြောင့်ဝေဖန်မှုတွေရှိနေပါတယ်။အခုဖွင့်လိုက်တဲ့လမ်း30နောက်ဖေးလမ်းကြားကတော့ရက်ကွက်ကပဲပြန်လည်ထိန်းသိမ်းသွားမှာပါ။ကျွန်တော်ပြဖြိုးကျော်ပါခင်ဗျာ။